ဟေးယောဝလုံးပဲမင်္ဂလာပါစက်တင်ဘာလ19ရက်နေ့ရက်မနက်ပိုင်းအထူးသတင်းများကိုပထမဆုံးလူရင်းတူရှင်တင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ကျွန်တော် channel ကို like subscribe လုပ်သေးရင်ကြိုပျော်ပြီးတော့လုပ်ပေးကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်ဒါဆိုရင်တော့စကြရအောင်တနင်္သာရီတိုင်းတနင်္သာရီမြို့နယ်နဲ့ကျွန်းစုမြို့နယ်အဆက်3နေရာတွေတိတ်ပွေဖြစ်ပွားပြီးစစ်ကောင်စီစစ်ခွဲရှိကောင်ထက်မနေတည်ဆုံးသည်ဟုသိရပါတယ်ကောင်းလိုက်တဲ့တည်နောက်တည်င်းမွန်ပြည်နယ်ရေမြောင်နယ်တွင်စစ်ကောင်စီတပ်မှဘူမှုနူဒေါနာစစ်ကြောင်းထံအလင်းဝင်တယ်လို့သိရပါတယ်။ကောင်းလိုက်တဲ့တည်နောက်တည်။ပကူတိုင်းညံလေးပြည်မြောင်နယ်ပစွမ်းမြောင်ကျေးရွာတွင်ထိတွေ့တိတ်ပွေဖြစ်ပွားပြီးစစ်ခွေတကောင်တိတ်ဆုံးဒုတရင်မှုဖြိုအားကကြောအပါအဝင်စစ်ခွေစစ်ကောင်အပင်းအထံတန်ရရရှိသည်ဟုသိရပါတယ်။ကောင်းလိုက်တဲ့တည်နောက်တည်မကွေတိုင်းပခုတ်ကူမြို့နယ်စစ်မရေးရွာအနီးစီဘျော်စိုတီကိတ်စခန်းကိုဝင်ရောက်တိုက်ခိုက်ကစစ်ကောင်စီစစ်ခွေတကောင်တိုက်ဆုံးပြီးတနက်တလက်တင်းစီရရှိတယ်လို့သိရပါတယ်။ကောင်းလိုက်တဲ့တည်နောက်တည်င်းပခုတ်တိုင်းနက်တလီမြို့နယ်တွေကင်းလှရန်ဆိုင်ကယ်ဖြစ်ထွက်လာတော့ခွေရဲများကိုမိုင်းဆွေတိုက်ခိုက်ကခွေရဲတကောင်တိုက်ဆုံးပြီးမိုင်းဆွေမှုဖြစ်ပွားသည့်နေရာအနီးမှပြည်သူ၆ဦးကိုစစ်ခွေကဖမ်းဆီးသွားတယ်လို့သိရပါတယ်။မဆိုင်တဲ့သူတွေကိုခင်ဗျားတို့ကဖမ်းချနေကြတာလက်နက်မရှိတဲ့ပြည်သူတွေကိုခင်ဗျားတို့ကဖမ်းချနေကြတာလက်နက်ရှိတဲ့ PDF တွေတိုင်းတလက်နဲ့ကံတွေကိုတော်ဖမ်းကြည့်လေမဆိုင်တဲ့လူတွေကိုဒုက္ခပေးနေကြတာတေဆုံတဲ့စစ်ခွေးတကောင်အတွက်ကောင်းလိုက်တဲ့တတင်းနောက်တင်းချင်းပြည်နယ်ထန်တလာမြို့နယ်စီရေတုံးဦးတနက်လေးလက်ယူဆောင်လာပြီး CNA ထံအလင်းဝင်တယ်လို့သိရပါတယ်ကောင်းလိုက်တဲ့တတင်းနောက်တင်းရန်ကုန်မြို့မြို့ဦးကလပမြို့နယ်ရွှေပုတ်ကမြို့တစ်စီစစ်ကောင်စီ22ရက်ကအောက်ချုပ်ရေးမှုရုံးကိုလက်ပစ်ဘုံးနှလုံးဖြင့်တိုက်ခိုက်ခဲ့ကြောင်းမြို့ကလပမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှတာဝန်ရှိသူကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်း NCA ကချုပ်ဖောက်ပြီးအာနာတင်းစစ်ကောင်စီကိုပစ်ခတ်တိုက်ခိုက်မှုများပြောလောက်လာသည်ဟုဆိုကာပိုင်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ခွေထွတ် PNLO AD မှအပြစ်အပိုင်နှောက်ထွက်သွားကြောင်းဘုံမူကြီးခွန်အောက်ကာကပြောဆိုထားပါတယ်စစ်ခွဲတကူမတိုက်ချင်ထွတ်ထွတ်ထွတ်ကောင်းလိုက်တဲ့တည်နောက်တည်င်းစကိုင်းတိုင်းဒီဘေကြီးမြို့ပေါ်တွေတက်ဆွေထားသောစစ်ကောင်စီစစ်ခွဲများကိုလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ကစစ်ခွဲဖက်မှထိခိုက်တိုက်ဆုံမှုရှိတယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တည်နောက်တည်င်းတနင်္သာရီတိုင်းလောင်လုံးမြို့နယ်မောင်းမကန်ရေစခန်းအနီးတက်ဆွေထားသောစစ်ကောင်စီစစ်ခွဲများကိုဝင်ရောက်တိုက်ခိုက်ကစစ်ကောင်စီစစ်ခွေးဖက်မှထိခိုက်တိုက်ဆုံမှုရှိတယ်လို့လည်းသိစီရပါတယ်။ကောင်းလိုက်တဲ့တင်းစက်တင်ဘာလ19ရက်နေ့ရက်မနက်ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ကေဒါဆွင်တော့ကျွန်တော်တို့ပထမဆုံးကြည့်မယ့်ဗီဒီယိုကတော့ရေပေးရှောင်ပီသူတွေကစစ်ခွေးအကူအငီတွေကိုမယူချင်ကြဘူးဆိုပြီးမှငီလေးကပြောသွားတာကိုတစ်ချက်လောက်လာရှင်ကြည့်ကြအောင်။တခုတော့မပြောဖြစ်ပြောလိုက်အောင်မယ်ဒီလားမနေနိုင်လို့ကိုပြောတာဒီလား။ဘာလို့လဲတရားစက်ကောင်စီကအော်ဆန်8တွေရေတွေထမင်းဘူးတွေလာပေးတာသိလားအဲ့တော့ဒီသူတွေကလည်းသိလားအာနာဘာနာမရှိဘူးသိလားတရားမကိုမယူဘူးသိလားအဲ့တော့တွေးတွေးပြီးတော့လာအော်လို့အဲ့ဒီကောင်တွေဘောကအဲ့လောက်ထိဖြစ်သွားပြီလားလို့တွေးမိတာသိလားတကယ်သိလားတရားဆိုတရားမှမယူဘူးသိလားဒီဘက်မှာဘာကြောင့်လဲလို့မပြောနိုင်တော့ဘူးတိလားမပြောလဲမပြောတတ်တော့ဘူးတိလားပြီးသူတို့ကမှဆန်8တွေပြီးထမင်းဘူးတွေရစ်သက်ဘူးတွေသိရမလားအဖောကိုင်းနဲ့အပြစ်ဟိုကားဆိုလို့ရှိရောဆန်8ဆိုလဲဖောကိုင်းနဲ့နှစ်စီးရစ်သက်ဘူးဆိုလဲပဲစကားနဲ့နှစ်စီးထမင်းဘူးတွေဆိုလဲပဲအများကြီးပဲအများကြီးပဲအဲ့ဒါယူလာတာပြီးသူတယောက်မှကိုမယူဘူးတိလားအသေးတန်လိုက်ပြီးတော့မှမယူဘူးအဲ့ဒါတစ်ချက်စဉ်းစားကြည့်ကွာဘလောက်ထိသူတို့ဟောတာဖြစ်ကြဆိုတာဒီလောက်ထိအခက်အခဲဖြစ်နေတဲ့အချိန်မှာတော့မနော်ဘယ်သူမှမယူအဲ့ဒါတတော်ကိုရင်လေးစရာကောင်းတယ်ဗောနော်အော်ဒုက္ခရောက်နေတာတော့မသူတို့မြင့်တာတွေဟိုအလေးမထားတော့ဘူးတိလားသိတာတော့မှတိလားတချို့လူတွေသေွားတော့မှသူတို့အခုညီမတောင်းကြအောင်အော်ဒါတကယ်လက်တွေ့နော်ကျွန်တော်အမြင်တကယ်အဟောစကြပိလေစပါလေစကြပိလေဆိုတာဘာတိတ်ပိလေမသိဘူးတဘောကြရကွာနော်ပြီးသူတချို့တွေတကယ်ပဲဖြစ်မှာအဲ့လိုမျိုးစိတ်သက်တွေကတကယ်လေးစားရှာကောင်းပါတယ်ကေတာဆိုရင်တော့ note video ဥကျော်ထူပြောသွားတဲ့စကားကိုတစ်ချက်တော့နားဆင်ကြည့်အောင်အချိန်လုံးဒုတိုင်းပြည်နဲ့ဒုလူမျိုးပေါ်မှာတနတ်ကြီးတကားကနဲ့လူဘာဝကျင်နိုင်ဝတာတဲ့အကောင်ကြီး
ခုဘာတက်နိုင်သေးတယ်ဆိုတော့မိကုံးပဲပြန်မေးရတော့မယ်ပုံမှာပြောပေါက်သွားပြီဟုတ်တယ်ဟုတ်တယ်တစ်ချိန်လုံးတော့တစ်ချိန်လုံးတို့ပြည်သူပေါ်မှာတို့တိုင်းပြည်ပေါ်မှာဘာသာရေးမှာလဲတနတ်ကြီးတကားကားနဲ့လူမျိုးရေးဟုတ်တယ်မှာလဲတနတ်ကြီးတကားကားနဲ့စီးပွားရေးမှာလဲတနတ်ကြီးတကားကားနဲ့တွတ်တော်ထဲမှာလဲတနတ်ကြီးတကားကားနဲ့ဝင်ကြီးဌာနအဲ့ဒီမှာလဲတနတ်ကြီးတကားကားနဲ့အုပ်ချုပ်ရေးဌာနလီမှာလဲတနတ်ကြီးတကားကားနဲ့ဝါကျင်တိုင်းဝါခဲ့တဲ့ကောင်ကြီးဘုဘာတက်နိုင်နေတယ်ပေါ့အဲ့တော့အရေးတော်ပုံအောင်ခြင်းမအောင်ခြင်းဆိုတာအဲ့ဒီပေါ်မှာပဲမူတည်တော့တယ်ဘာမှမတက်နိုင်တော့ဘူးပြန်ဖြေရမယ်ဆိုရင်တော့ဟုတ်ဘာဖြစ်လဲဆိုတော့ခုကြည့်လေသမီးရဲ့ဟုတ်ကဲ့ခုဆရာတင်ထားတဲ့မေးအောင်လှိုင်ဆိုတဲ့ကောင်အဲ့တော့ဒီကောင်မှာလမ်းသုံးလမ်းပဲရှိတော့တယ်သမီးဟုတ်ကဲ့အဲ့တော့တလမ်းတော့ထွက်ပြေးမလားပေါ့ဟုတ်ထွက်ပြေးမယ်ဆိုရင်ထွက်ပြေးလို့ရရင်လမ်းကြောင်းရှိတယ်တလမ်းတော့အာနာလူခံမလားပေါ့ဒါတလမ်းပေါ့နောက်တလမ်းတော့အဖမ်းခံမလားပေါ့အဲ့တော့ဒီသုံးလမ်းကြိုက်တဲ့လမ်းကြီးတော့ तू လည်းကျင်းနေတယ်သမီးဒီကောင်ကအာနာလူချင်းကိုခံရလိမ့်မယ်အာနာလူချင်းကိုခံရလိမ့်မယ်ဒါတော့ကျင်းနေတယ်သမီးဘာဖြစ်လို့တော့ तू ကကဲသူမဲ့သူပြည့် तू နောက်ကကြောတော့နောက်ကပြုထားဒီအမျိုးသားရေးသမားလို့မဘာသာလို့စသည်ပေါ့နော်ကြံဖို့ပါတီလို့ဒီဒူဒီရနေပြီးတော့နောက်ကနေကြောထောက်နောက်ခံပြုတ်ထားတယ်ဟုတ်အဲ့ကြောထောက်နောက်ခံပြုတ်ထားတဲ့កောင်ကြီးอ่ะသူ့ကိုမလိုလားတော့ဘူးလေแหมဆိုတော့သူ့လို့ရဲ့ယူဆချက်ကတော့ရိုးရှင်းပါတယ်သူ့ကြောင့်စစ်ရှုံးပါတယ်ဆိုတဲ့သဘောတရားပေါ့အဲ့ပုံမှာချီးကပ်ပြီးတော့မင်းအောင်နိုင်ကိုအလိုမရှိတော့အမမမင်းအောင်နိုင်နေရာမှာဘလူးပဲဝင်ဝင်ဒီစစ်ကရှုံးပါပဲဘာကြောင့်လဲဆိုတော့ပြည်သူနဲ့တော်လှန်နေရတဲ့စစ်ပို့လို့ဟုတ်တယ်မင်းအောင်လိုက်မကဟောက်တခြားလူတွေဝင်လဲရှုံးပါပဲဝင်လဲတုံးပါပဲဟုတ်တယ်ဒါဒါတော့ကျင်းနေတယ်အဲ့တော့ခုဒီကောင်ကလည်း तू ကလည်းဟိုကြောင်းတောင်းတောင်းဘလောက်ဒီလှုပ်လဲဆိုရင်ဘာလဲခုတို့လာရှိုးမှာကြာဝတဲ့ယမခစစ်တိုင်းချုပ်ပေါ့နော်စစ်တိုင်းအဲ့တိုင်းကိုသူတိုင်းမှုအစ်စ်ထပ်ခံနေတယ်ဘယ်နေရာဟိုဒီကောင်ကသွားထိုင်တိုင်မှာဆိုတော့ယူတန်းပြောရမယ်ဆိုရင်တော့အဲ့ကောင်ကိုစီးလေးပါလေးတိုက်မဲ့လူမရှိတော့ဘူးလားဒီတော့ယူနေတဲ့ကောင်ဖြစ်နေပြီလေဒီတော့ယူနေပြီဆိုတော့ဘာမှမတတ်နိုင်ဘူးဆိုတော့ကျင်းတည်တာကတော့သမီးရဲ့ဒိုတိုင်းပြည်ပေါ်မှာဆိုတာပြောသလိုပဲတနတ်ကြီးတကားကားနဲ့လူဘာဝကျင်တိုင်းဝါခဲ့တဲ့ကောင်ကြီးဘူးဘာတတ်နိုင်သေးလဲပေါ့ဘာမှကိုမတတ်နိုင်တော့တော့ဘာမှမတတ်နိုင်ဘူးဆိုတဲ့နေရာမှာတို့ကတော့လက်လို့စပဲပြောလို့တော့မရဘူးသမီးရဲ့ဒုဘက်ကတက်တည်ပြားရတယ်အဲ့တော့ဒုဘက်ကတက်တည်ရနှစ်ခုရှိတယ်မြေပြင်ကပုပ်ကိုတွေကဘလောက်ထိတိုက်နိုင်လဲဆိုတဲ့တက်တည်နောက်ဘုလိုဘုလိုပြည်ပမှာရှိနေတယ်လူလူလူသားသားအတိတ်ကဘလောက်ထိထောက်ပံ့နိုင်မလဲဆိုတဲ့တက်တည်အဲ့တက်တည်နှစ်ခုတော့ပြနိုင်ရမယ်သမီးအဲ့တတိနှစ်ခုကထင်ထင်ရှားရှားပြနိုင်ပြီမြေပြန်မြေပြန်ပုံကူတွေကလည်းအာပါနှိမ့်တင်နေမြတိုက်နေတယ်ဒီပထောက်ပန်းတဲ့ပုံကူတွေကလည်းအာပါနှိမ့်တင်နေမြထောက်ပန်းနေရဆိုရင်အဲ့နှစ်ခုလက်တွဲညီသွားပြီဆိုရင်စောစောကမင်းလူဘာတတ်နိုင်လေးလဲกว่าဆိုတဲ့မေးဖို့ကိုဦးကသူတို့မျက်နှာကိုလင်ကျိုးတက်တက်ထိုးပြီးတော့မေးလို့ရပါပြီအဲ့ချိန်မှာသူတို့ပြန်ချင်နေပါလိမ့်မယ်မျက်နှာငယ်လေးနဲ့ကျွန်တော်တို့ဘာမှမတတ်နိုင်တော့ပါဘူးညာပေါ့ဟုတ်တယ်ကွာပြောတော့တာမှန်တယ်အခုလေငတူးလှိုင်ကတော့ဝရဖြစ်နေတာပေါ့ကွာဟိုရှုပ်ဒီရှုပ်သွားနေဟမ်ခင်ဗျားဝရဖြစ်ရင်လေပြည်သူတွေကခင်ဗျားကိုလက်ခံတာမဟုတ်ဘူးတိလာငတူးလှိုင်ခင်ဗျားတေပူတာပြင်စင်ကေဒါဆိုရင်တော့နောက်ဗီဒီယို PDF ရေးပုံလေးတွေတစ်ချက်လောက်ရှုကြရအောင်ဟိုလူကဘာလဲဟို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 ကဘာလဲမခွဲမခွဲဟာခဏနေဒေါ်လေးပါမနေပိုင်ဘာလဲပေါ့ပေါ့ဘယ်လိုစုကားလဲတော့လည်းကလေးကပါတရားကတော့ဖြစ်စုံတယ်ဆက်နေတယ်ကမူတော်ပြပေါ့တော့တယ်ကမူတော်ရပြီဟာはい、メダテナザーと。ありがとう。ゲルドバ。ゲルド。メド。ありがとう。ゲルドバ。エササピ。ヨテバミ。はい。はい。はい。
阿龙哥，你啥话的瓜？现在瓜卖的瓜，我打呢，我打。是贵的，干嘛要标了？对吧？记者，嗯，不干的话，卖啥会动你呢？那通那生意，那通那生意，东家路嘛好多不呢？是看马路 AC 呗，对吧？这，是贵的嘞，太空的嘞，新米，新米拉比，就那罗杰布的。衰了没？衰了没？怎么一天？啊，对，快点，快点，快点！点一大杯的。什么的啊？我呢？就是让沙青来的瓜。对。啊 ，RC。阿龙哥，你啥话的瓜 ？PDF 这个，那汤呢？实体卡呢？苦情的，都让不老漂亮木的系列，几家帮都没见到。啊，人家说不干的嘞，对面是苦情的，神秘的不干的，喏，我打的啥呀的瓜，啥啥的。一打开嘞 ，PDF 的也故意木的皮包嘞。当你打系列 PDF 也包里嘞，不老的都得打嘞，说苦都没见到，对家嘛吧 ？OK， 把它送到 No Video。当看嘛系列是亏的，一卡片你了，我先快扣你一笔。张凡哥，那一家楼里的，一家楼里头，张凡是的呀，就那棉人，棉人不那我叫的，张凡嘛就那是的，都是细的，哦，张凡的不等就那，张凡的东家里头还嘛那样叫，那样叫不弄，哎，不个这里呢，阿龙呢就那是的记的，哦，表姐那个，表这个表了你，就那这么多家文具就我们要买，那个那啥个文具就，喏。俩伊他妈啦，伊比煮粥无所谓喏，就那内部比表姐嘛嘞，喏。哦，过一个礼拜，这卡叫不背吧，喏。如果伊他嘞，就那低的喏，就那就伢伊表姐嘞。这里头嘛嘞 ，secret 背嘞，伢嘞，就那他妈喏，打就那变嘛，就那伊他好，就那变。就那表来的，明路伊卡路，明年啊，差背吧嘞，路还有啥路嗦？完嘞，过伊嘞，伊卡路差背的蛮难嘞，喏。伊卡差背啥嘞？那头不要啦，那头不要啦，那头个嘞，李地山沙拉一个里内嘞，皮个客气皮来啥嘞？我瞧奶奶，我比奶奶，十里就那到呢，十里也就搞着嘞，马上干五百，对嘛不嘞？好几年了，我们要五年天内嘞，喏，哎哪里就标了，哎咯，就那闽南标嘞，题目那路闽南的对面标你嘞，题目可是十大不？把democracy 是打嘞，哈？亏有 democracy 是亏了一个，喏，古龙个你这边好了，呵呵呵，么这个工地肉嘛个，喏，对啦，你听，古龙个咩亏靠你边好了，嗯，亏靠你边是咯，把真来得来了，哈 ？PDF 亏靠对吧？对咪标你咯，咁样肉嘛亏靠人你啦么好了，喏，啥事啊？我们师傅咁样肉个 ，PDF 对个，我打呢，接打呢，啥呀啦个？故事你都跟面是贵嘞，啥事让我们知道？别用编辑批你的瓜，谁没讲我 ？OK 吧，同学，镜头，今天电视幕搞到第六把呗，只有没有接电话嘞，接麦一个睡觉吧。I love you all, God bless you all, thank you for your time.